သူတို့ချင်းချောက်ပြီးတော့ live ပြီးတော့ပြောခိုင်းတာလည်းမဟုတ်ဘာမှမဟုတ်ပါဘူးဒါပေမဲ့တချို့တွေကကြတော့ဟို comment တွေရိုက်ပြီးတော့အာဟိုအတိုင်းဝိုင်းကြီးတို့ကျွန်တော်ကအရှုံးပေးလိုက်ရပါတယ်ဆိုပြီးတော့အဲ့ကလေးတွေကိုသာရေးတဲ့လူတွေရှိနေကြတယ်အဲ့အတွက်ကြောင့်သူကလေးတွေအဖေလည်းပါတယ်နော်အဲ့အတွက်ကြောင့်ဟိုပြောချင်တဲ့အသေးပေကဦးနိုင်လူဘက်ကမားလို့ဖြစ်ရှင်းတာမဟုတ်ဘူးဦးနိုင်လူကအမှန်တရားကိုခြားပြတယ်ရှင်းတော့ဗာပြေရှင်းတာရှိလဲဆိုတော့တမီးရဦးနိုင်လူကတော့ဒီရွက်ပုံးသီးကလေးတွေကိုနာမည်ကြီးစေခြင်းနဲ့ဟိုဝါသနာပါတဲ့ကလေးတွေကိုမြေတော်မြှောက်ပေးစေခြင်းနဲ့အဲ့စိတ်တစ်ခုနဲ့ဦးနိုင်လူကနေပြီးတော့ဦးနိုင်ရဲ့တစ်တော့ကနေပြီးတော့ဒီအမ်ပလက်ပဲဖြစ်ဖြစ်ဗာပြေတကယ်လို့တီးခြင်းဆိုခြင်းနဲ့ကလေးရှင်လာခဲ့ပါဦးနိုင်ကဖိတ်ခေါ်တယ်ဦးနိုင်လူကသူတို့ဗာပြောလဲဆိုတော့လာရင်လည်းကိုယ့်စီစဉ်နဲ့ကိုလာတန်ခြင်းလည်းကိုယ့်စီစဉ်နဲ့ကိုပြန်ဒါပေမဲ့ဒီတမန်ကြီးရရင်လည်းကိုယ့်အကိုယူသို့တော့ပန်းကုန်းရတယ်ဆိုရင်ပန်းကုန်းတစ်ခုဦးနိုင်လူက1000ရောင်းတယ်ပန်းကုန်းတကုန်းတသောဆိုရင်80ရာခိုင်နှုန်းယူပါ2000ကတော့ဆိုင်အတွက်ပေးခဲ့ရမယ်ဆိုပြီးတော့ဦးနိုင်လူကပြောပြတယ်။ဒီနေ့ဦးနိုင်နဲ့ဦးနိုင်ဟိုဟိုပတ်စံမရှင်းမဟုတ်ပါညာဆိုပြီးတော့ဟိုတင်တဲ့ကလေးတွေဖွဲ့တဲ့ဦးနိုင်ကတွေးတယ်။ဒီသူတို့ဖွဲ့ရလေဟိုပြောမယ်ဆိုဘယ်သူလိမ်မန်းလဲဦးနိုင်လည်းမသိပါဘူး။ဒါပေမဲ့ဦးနိုင်ကနေပြီးတော့အော်ကိုသားသမီးရွယ်လေးတွေဖြစ်တဲ့အတွက်ကြောင့်ဦးနိုင်ကလည်းကဲလာခဲ့ဆိုဦးနိုင်ကခေါ်လိုက်တယ်။ခေါ်လိုက်တဲ့အခါမှာဦးနိုင်လူကပြောတာကကဲသားတို့စိုးဆိုတော့သူပထမတည်းကသူစိုးတယ်။စိုးတဲ့အခါမှာဦးနိုင်လူကသူတို့လာပြီးတော့ဆိုရင်ဘလောက်ဘာကြွေးပါမယ်ညာကြွေးပါမယ်ဆိုတဲ့စကားလည်းတခေါ်မှလည်းမပါခဲ့ဘူးเนาะအဲ့မှာဦးနိုင်ကနေပြီးတော့အဲ့မှာသူပထမတည့်ရဲ့ဆိုတယ်ဆိုတော့သူပန်းကုန်းတကောင်းမှမရကြဘူးဒုတိယတည့်ရဲ့ဆိုတော့သူပန်းကုန်းနှကုန်းလာမှသူရဒါဦးနိုင်ရဲ့ဆိုင်ရတာဒီဟိုစည်ရေးမှပေါ့เนาะဒါသူကပန်းကုန်းနှကုန်းရတော့16000 2000ရတော့16000ပေးလိုက်တယ်တတိယတနေ့ကျတော့သူပန်းကုန်းကကျားဥစ္စာကို80ရာခိုင်နှုန်းနှုတ်လိုက်တော့9000 6000သူတို့ရတယ်။အဲ့ဘေးစားဘက်တွေလည်းရှိတယ်။နော်တရားဝင်ပြလို့ရတယ်။သူတို့ရှင်းပြလိုက်တဲ့ဘောင်းချားတွေ။ပြီးတဲ့အခါကျတော့ဒီဒုတိယတည့်ရဲ့တတိယတည့်ရဲ့ကျတော့ပထမတနေ့မှာသူတို့ကကြပါမရဘူးဒုတိယတနေ့မှာ16000ရတယ်။အဲတတိယတည့်ရဲ့မှာသူ9000 6000ရတယ်နော်8956ပန်းကုန်းက9000နဲ့ဟိုသချင်းတောင်းနဲ့ဆို9000 6000တတိယတနေ့မှာရတယ်။စတုတ္ထနေ့ရဲ့ဆိုတော့ဦးနိုင်တို့သူတို့ဖုံးဆက်တယ်တော်တော့အဆင်ပြေရလားဦးနိုင်တော်မေးတော့အဆင်ပြေဘူးတဲ့ကျွန်တော်တရက်ကိုတသိန်း2000တသိန်းခွဲရလောက်မှကျွန်တော်တီးလို့ရမယ်အဲ့ရဦးနိုင်တော်ပြောအဲ့ဆိုတော့ဒါအဆင်မပြေဘူး FOC 2000မို့ကျွေးရမယ်ကျွေးတာတော့ဒါဦးနိုင်တော်ကျွေးတယ်ကျွေးမယ်ဒါပေမဲ့ဦးနိုင်တော်ကဒီတရက်ကိုတသိန်း2000တသိန်းခွဲတော့မပြေးနိုင်ဘူးတားလို့ရဲတော်တော့အဆင်မပြေလဲမတီးပါနဲ့ဒီတိုင်းဦးနိုင်တော်ပြေးခဲ့နောက်တနေ့ကျတော့ဒီကလေးမလေးတယောက်ကလာပြီးဦးနိုင်ကိုဆက်သွဲကွာဦးနိုင်ဘယ်ဘာမှစူလို့ရမလားကစိုးရဦးနိုင်လူတွေထိုးတိစုလာပဲ80ရာခိုင်နှုန်းမပေးနိုင်မယ်20ရာခိုင်နှုန်းကတော့ဦးနိုင်လူဆိုင်ကိုပေးခဲ့ရမှာပြောတာအဲဆိုအစ်ကလေးမကြီးကစိုးတယ်3ရက်4ရက်5ရက်လောက်စိုးတယ်6ရက်လောက်လဲကြာသူအဖွဲကအက်ဆီဒန့်ဖြစ်လို့တဲ့နော်သူတခြားကလေးတွေကိုခေါ်လာလို့ရမှာရတယ်ခေါ်လာဆိုတော့အဲ့ကလေးတွေကိုခေါ်လာတယ်ခေါ်လာပြီးတော့ဦးနိုင်လူတီးတယ်တီးတော့အဲ့ဒီနေက26ရက်နေကသူတို့ဘယ်လောက်လဲ8000နဲ့3000 FOC ဘိုးက18000ပဲကြားတယ်အဲ3000လိုနေတဲ့အတွက်ကြောင့်ဒီ3000ပေးပါဆိုပြီးတော့တောင်းတယ်ပြီးတော့ပန်းကုန်းကြီးကကျတော့သူပန်းကုန်းကြီးနဲ့သချင်းဘိုးနဲ့ကျတော့8000ယူကြတော့သူတို့8000နဲ့3000ရှင်းပေးလိုက်တယ်အဲ့ဒီတွေကွာဒီအပေါ်မှာဟိုဆိုတဲ့ဒီတီးတဲ့သူတွေပဲသချင်းလေးဆိုပေးပါကိုသချင်းလေးဆိုပေးပါဒီသချင်းလေးဆိုပါအဲ့လိုမျိုးဆိုရင်တော့သူတို့ယူပါဦးနဲ့အဲ့ဒါကိုပြောတယ်အဲ့ဒီနေ့ညကသူတို့ပန်းကုန်းတကုံးကမရဘူးအဲ့ဒီဥစ္စာပေါ်မှာသူတို့ကနေပြီးတော့ကိုပြန်တဲ့အခါကျတော့ live မှာတင်လိုက်တယ်။နောက်ကလေမကြီးတွေဖွင့်ထားတဲ့ဆိုင်ကအခုတော့တွေ့ပြီလားတို့။အဲဘာတို့ပေါ့နော်။ဦးနေလူတို့ကဒါစီဝိုင်းသမားတက်တက်တွေဒါစူပါဝီဖွင့်ထားတဲ့ဆိုင်ဖြစ်ပါလေ။ဟိုလေလူကြီးရဲ့အထောက်ပံ့နဲ့မှဖွင့်ထားတယ်လည်းမဟုတ်ပါဘူး။စုံမတ်ဆိုတဲ့နာမည်စင်လူရောမှရှိတယ်။ဒါပေမဲ့ဦးနေလူတို့ကစုံမတ် JS1 ဟိုစုံမတ်နဲ့မတူပါဘူး။နော်။အဲ့ဒါကိုလည်းဒီနေ့ကနေပြောလိုပါတယ်။အဲ့ဒီခလေးတွေကလည်းသူတို့ဘက်ကရေးသားမိတာမှားရွံ့နေပြောပြီးတော့ဦးနိုင်လူလာတောင်းပါเนาะအဲ့တော့သူတို့ရဲ့ရင်ထဲကတကယ်အစစ်မှန်စိတ်ကိုသိကျင်နေဆိုရင်သူတို့တီးလို့မေးလို့ရပါတယ်ဟိုသူတို့ဘက်ကမှားရွံ့နေဟိုရေးသားမှုတွေရေးလိုက်မိတယ်အဲ့ဒီတော့ကျွန်တော်သူတို့လာတောင်းမယ်ဒါသူတို့ရဲ့ဒါဟိုသူတို့ချင်းချောက်ပြီးတော့လာပြီးတော့ပြောခိုင်းတာလည်းမဟုတ်ဘာမှမဟုတ်ပါဘူးဒါပေမဲ့တချို့တွေကကျတော့ဟို comment တွေရိုက်ပြီးတော့အာဟိုအတိုင်းဝိုင်းကြီးတို့ကျွန်တော်ကအရှုံးပေးလိုက်ရပါတယ်ဆိုပြီးတော့အဲ့ကလေးတွေကကိုသာရေးတဲ့လူတွေလည်းရှိနေကြတယ်။အဲ့အတွက်ကြောင့်
ตุ๊กเกลือนี่อภิเลยป่ะเนาะไอ้ตัวจังโหย่อจินเนี่ยเด็กเปียอุ่นไหนหลุบกะม้าหลุบผีชินน่ะมะหูอุ่นไหนหลุบอำมันเตียะโหชะป่ะไอ้ปอมาปรีตักกะชิคเก็นอาภิเนี่ยดูเนี่ยอภิมันโหเวบันปั้นชาปิ๊ดออกมาซุบเพ็บป่ะถ้าเราดูสุเวนี่อ่ะเราว่าประมาณบลูซ่าสุไปตาเลยสรอกติดต่อมาอุ่นไหนตีนาเลย เออทุกท่านมาดูแอมนาดีลาสูรียาแอมดูเดี๋ยวนั้นจะนอนนี่ดีกว่าตอนตั้งยังใช้ไทยไหนได้ยุ่งง่ายสั่งเสียจีบาร์ละตัวสูจีบาร์เนี่ยอ่านดูแต่พี่ก็ว่าคงจะเสียดอกได้เยอะแยะเลยอ่าสนิทนี่เราเนี่ยอ่านดูเออเดี๋ยวสนิทนี่ก็เออมันนั่งฟังอันนี้ต้องจำมันนั่งฟังตัวเมย์นั่งฟังรหัสตัวลูกอ่ะรหัสตัวไอ้จ้องสนิทนี่จะรหัสตัวรหัสตัวพี่ก็ มันสูงยังมองหน้าอยู่ไงท้ายไปเจอหรอไอ้เดียมะหน้าอยู่แบบแปลงงมเจดีสู้ชายหายไปไหมทำไมตอนนี้ไอ้ที่ประทับใจมั้ยสู้ชายของนักแสดงยังเปลี่ยนไอ้เรื่องปกติไอ้เราจะว่าประมาณตีนี่มาสู้ไรเดี๋ยวน้องต้องยังมองนี่จ้าหน้าอยู่ฟงเสร็จหน้าอยู่ตาอุบานเราเดียมะแต่ช้าใส่หนีมาสู้แล้วเราเสียยาวกว่าเราหนุ่มกว่า อันนี้ก็อันนี้ก็เส้นบีละอันนี้ก็เส้นบีก็โอเคอันนี้อาจจะอันนี้อาจจะเป็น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 อันนี้อาจจ
ပြန်လာတယ်။နောက်နေ့ပြန်လာတော့အမှဆိုပြီးတော့တင်းနေတဲ့အချိန်ခဏနာတော့အဲနိုင်လို့လေခေါင်းလေးချုပ်ပြီးသူလည်းပြောမှားတာဖြစ်သွားလိမ့်မယ်ကွာ။အဲဘယ်လိုဖြစ်သွားလဲဆိုတော့မင်းတို့ရဲ့တရှင်းတောင်းပြဿနာရမယ်။ဒါပေမဲ့တောက်တီးပြီးတော့မရဘူးကွာ။ဟုတ်ဟာလာအဟုတ်ကဲ့ဦးနိုင်ဘူးလို့အဲ့လိုဟာအဲ့နဲ့ပြီးတော့အိမ်ပြန်ရောက်တော့မတငင်ပြန်နေပြီးတော့အဲ့ဒါကိုတွေးပြီးတော့အတည်ရမယ်အိတ်တယ်မရောက်ဘူးကားပေါ်မှာကားပေါ်မှာကားပေါ်မှာပြောကြတော့အဲ့လိုပြောကြရင်လည်းဘောင်ပို့တင်တယ်အဲ့ပို့တင်ရေးကဒါကျွန်တော်လည်းမသိဘူးကျွန်တော်သူပို့တင်ပြီးသွားမှာအဲ့ပြီးတော့ဓာတ်ရည်ကိုလည်းအဲ့လိုမလုံးနိုင်နေပါလို့ပြင်မှာအဲ့တနိုင်းလောက်ဝဲရှိတယ်ဒီကတော့ပြန်ပါနောက်နေ့ကျအဲ့နဲ့ပုံဆက်တယ်ပုံဆက်တော့ရုပ်ကိုပြန်ဖြတ်ပေးလိုက်တယ်ပြန်ဖြတ်ပြီးတော့အဲ့နောက်တော့နိုင်ဆိုင်ရောင်းကောင်းလို့ပါတယ်ဖြစ်လာအဲ့ချင်းနေကျဖြစ်လာလို့ကျွန်တော်ကလာရှင်းပြတကယ်လို့ကဟိုတကယ်တော့အဆင်မပြေဘူးဆိုလေကိုယ့်အဝဲဟိုဟိုဘောက်ဟိုနေပြီးတော့ရှင်းလိုက်တာမကောင်းလားအဲ့ဒါမလုပ်ဖဲနဲ့ဒီလိုမျိုးကြီး post တင်တယ်ဆိုတော့တစ်ဖက်သားကနေရန်ထိခိုက်တာပေါ့ဘာကြောင့်သူများဒါကရင်းနှီးမြုပ်နေတာတွေမျိုးပါအများကြီးရှိရလीနောက်ဒါကသူတော်တဲ့ပိုင်တာလည်းမဟုတ်ဘူးဟုတ်ပါဘူး။ तू ဒါကိုတာဝန်ခံပြီးဥဆောင်ပေးရတဲ့လူတယောက်ဖြစ်တဲ့အတွက် तू ဒီရဲ့ပြဿနာအလိုအားကိုနိုင်လူရဲ့တာဝန်ကြီးပဲဖြစ်နေတယ်။ဒီဘာမဟုတ်တဲ့ဒီပြဿနာလေးတစ်ခုကြောင့် तू ထိခိုက်သွားတာပေါ့။အထိခိုက်တော့ကိုယ်လည်းစိတ်မကောင်းဘူး။စိတ်မကောင်းဆိုတော့မင်းတို့ကခလေးဆိုတော့လေခလေးတွင်းနဲ့လို့တာကတော့ပြဿနာမရှိဘူးလို့။ခလေးတွင်းနဲ့လို့တာပြဿနာမရှိဘူး။ဒါပေမဲ့ဒီရဲ့အချိုးတက်ရောက်မှုကအများကြီးတာသွားတယ်။ဒီသူတို့ကလားကလေးတွေးနဲ့ဘာမှမဟုတ်ဘဲနဲ့ပြောလိုက်တဲ့စကားထုံးကသူတို့ကအများကြီးသူ explain အများကြီးကြပါသူကကိုသိခါသူကပါကြပါအများကြီးရှိလေအဲ့ကြတော့သူပြန်ဆယ်ဖို့ကကြတော့ဒါကတော့ကနေပြီးတော့သူကိုမားတာကိုလာတောင်းပန်ပေးမှအဆင်ပြေမယ်လေအဲ့ကြတော့ငါမိဘတယောက်အနေနဲ့ပထမဆုံးကိုလည်းသူ့ကိုဒီမျက်နှာမှာလာပြီးတွေ့ဆိုပြီးတော့ကိုရေးဆိုငယ်လည်းငယ်ပဲကြည့်တယ်ကြည့်ပေါ့ဒါကိုနိုင်လို့အဲ့လိုမျိုးဖြစ်သွားတယ်ကျွန်တော်ကမိဘတယောက်နေတယ်ကျွန်တော်ဘာတာဝန်ယူပေးရပါမလဲလာပြီးဖြည့်ရှင်းပြီးတော့ तू ကနေပြီးတော့အော်ကျွန်တော်ဟော့လုံးလုံးတိတ်ကကြာသွားတယ်ပေါ့ तू ကဘာလို့ခလေးရဲ့မစင်မချင်းလုံးမကြောက်အဲ့တော့ဒါလေးတော့ကျွန်တော်ကိုပြန်ပြီးတော့တောင်းပန်ပေးပါဆိုတော့အဟုတ်โอเคဒါဒါဘက်ကကိုဘက်ကလည်းလုံးမရမယ်အာရှိရလीဘောင်းပေါင်းနေသူကစကားပြောရတယ်ဆင်ကြီးတယ်ตุ๊บเปิ้ลเลยซะมาดิกูอ่ะตะกาเปิ้ลเลยแท้เว้ยเปลี่ยนมาตะกาเปิ้ลแล้วกูชิมุกองเลยเปียเปลี่ยนมาตุ๊บพุ่งแหวทาอะไรไปเราไอ้หนูไม่ชื่อเว้ยกูไซมาสะเซ็นน่ะซะดาริโอบลูลงไม่ป่าญอ่ะกูชิมแจ๋เลยเปลี่ยนมา
ဥဆိုင်လူသဘောထားပါညာနဲ့ဒီဆိုင်ရဲ့မျက်စိကအကုန်လုံးသူတို့ပဲအပ်ထားတာမင်းတို့လှုပ်ချင်အောင်လုပ်ပြောတာအဲ့အစိပ်ပဲပါဒီတော့ပြတ်တော့ကျွန်တော်နည်းနည်းအံ့ဩတာသူမိဘတယောက်နေတယ်ကိုကိုကြည့်ပြီးရောင်းလေးတကယ်လေးချိန်လိုက်ကြပါမယ်လည်းနည်းနည်းကြိုးပြီးနော်။ဒီတော့ကစိတ်ခံစားချက်နေတယ်။ဘာလို့လဲဆိုတော့ဖြစ်နေပုံကလည်းစိတ်အထက်မတင်လို့ချိန်ပြီးပါ။ဟုတ်။အခုပြန်ရောဒီလိုဖြင်းလိုက်တော့လေအစ်ကြီးဝါပါ။အဲရှိပါတယ်။ရှိပါတယ်။ရှိပါတယ်ဆိုတော့ဘာပြောဆိုသူကဟိုကိုနိုင်လို့ဆိုတာလည်းအခုကြတော့သူကဆိုတာဘာပဲချင်းပြောမှဆိုကျွန်တော်ကဒါတငယ်ချင်းကျွန်တော်တို့အတိုင်းဝိုင်းနေဆိုတာသူကတငယ်ချင်းတရားဝယ်ပြန်တော့ဘာလို့သူဆိုင်ကိုပဲသူနဲ့ပဲကျွန်တော်ပြောပြီးတော့ဆက်ပြီးတော့လုပ်ပြရမှာပေါ့လုပ်ရမှာပါဘာလို့ပါသွားတာတွေဆိုကျွန်တော်အမြင်ရှင်းအောင်တော့လုပ်ရအောင်မလေးဟုတ်တယ်မလားအဓိကကလေးနဲ့သူနဲ့အမြင်မှားသွားတယ်အဲမမှားဘူးဆိုတဲ့အကြောင်းကိုကျွန်တော်ထပ်ပြရတယ်တော့ကျွန်တော်အနေနဲ့လုပ်ပြရမှာ